哎，这我这弄这两秒不了，可就弄弄回来。不是，两秒来，两秒来，哎，工资，干嘛你这不来？工资嘛，工资嘛。老杨，有给我压没？四位压没？老杨，我吃有的。哎呀，有给，够了 ，OK。那是。干了了，拜拜了。好嘞。好好。哦，今朝可以多玩点吧？今朝来干么子来着？零二年老师傅，那俺们今朝有干些别个，你都奶奶多干些别个，今朝俺也来编来了吧？哎，这那编个嘛呗，今朝里边在哪里？这皮皮皮几撮来着？地里啊的编来着呢？编来的两嘛呗，是的，俺都要碰上的。啊，过去今朝时间少一点 ，OK， 没事，少一点，五双来吧，俺那个八皮大呗，所以今朝都五三来不呢？今朝你看咯 ，YBS 呢？ကျွန်တော်ယထားလေးပေါ်မှာစပီးဖျံမှုအတွက်ဆေးဖျံမှုကြိုးစားတယ်အဲ့ဒါလုံနိုင်ရင်ကြားမှာပဲကျွန်တော်ဒီကဘာကြီးဖျားနေပြီးတော့လှမ်းပြီးတော့ဆေးလာဖျံပေးပါဆိုပြီးတော့ကြောင်းကြားတဲ့အတွက်ကျွန်တော်တို့ဖျံတယ်ဘာလို့ဆိုတော့ကျွန်တော်တို့ကဘာကြီးတကူလုံးကဒီကိစ္စနဲ့ပူလောင်နေတယ်ကဘာကြီးမှာစဖျံရမယ်ဆိုတဲ့အတွက်ကျွန်တော်တို့ကဘာကြီးတွေအတိတ်နမိတ်ကောင်းဖြစ်ပါသေးလို့ဆိုတောင်းနေပေါ့နော်ကျွန်တော်တို့ဒါရဲ့အလုပ်ပေါ့ကျွန်တော်တို့လိုပဲဆေးဖျံနေတဲ့ဖွဲ့တွေအများကြီးရှိနေပါပြီသူတို့လည်းလုံနေကြတယ်ပေါ့နော်အဲ့တော့အားလုံးကဟိုသတိဝိရိယလေးနဲ့ပေါ့နော်ပို့ပြီးတော့ဆေးရဲ့ effect နောက်ဘောကပိုးရဲ့ vital ရဲ့ effect တွေမထိရောက်ဟိုဟိုရဲ့တံမခံရအောင်နော်ဟိုဒေဝရဆိုင်လို့ကြပါလို့လဲမှာကျင်ပါတယ်ကျွန်တော်လေတော်သတိရာရောသတိမဘုံဒီကဘာဩကံဒီဓာတင်ပြီးနေခမနာပမနာသတိညာမောရိပနေမာရဝိသတိရဲ့ကိစ္စဘုဒ္ဓသင်္ကန်းဉာဏ်ကြီးဖြစ်ပါတဲ့ဖြင့်အခေါ်ရောဖွဲ့ရမလို့မေတ္တာရံပန္နာပါတယ်ရှင်းပြန်ပြီးဒီနိုင်ဝိသမဘုရားဒီဘာရဲ့ဟိုကိုတွေ့တဲ့လူနာကိုအဲတဲ့ပြီးဘူးကျွန်တော်စီစဉ်ဆိုရပါတယ်ကျွန်တော်ကာတုံးကြီးနဲ့စတိုင်မိုင်လုပ်ပေးတာပေါ့ဗျဟုတ်ဟုတ်ကဲ့အဲ့တော့အခုလိုပါဝင်ရခြင်းအကြောင်းလေးပြောပြပါအခုလိုပါဝင်ရခြင်းအကြောင်းဟောတာနိုင်ငံဝန်တကဘာလုံးနဲ့သက်ဆိုင်တဲ့ကျမကြီးလည်းဖြစ်တယ်ကျွန်တော်နိုင်ငံလည်းတနိုင်ငံလုံးနဲ့သက်ဆိုင်တဲ့ကျမကြီးဖြစ်တယ်ဆိုတော့ကျွန်တော်တို့ကိုယ်တိုင်ပါဝင်ပြီးတော့လုပ်ဆောင်ပေးရခြင်းဖြစ်ပါတယ်နောက်တော့ကောင်းဆုံးကတော့အိမ်နဲ့အိမ်ကြီးမထွက်ပဲနဲ့လက်ကိုနေတိုင်းတစ်ခုကင်ပြရင်လက်ဆုပ်စီးပြီးကြောပေးမယ်ဆိုတော့အစီအစဉ်ပါကဘာကြီးကြီးဖြန်းပါလားဟုတ်တယ်ကဘာကြီးဒီနေ့ကျွန်တော်ခုစပြန်တာကတော့ကဘာကြီးဖရာဝင်ရှိမှရှိတဲ့တဝင်းလုံးတော့ဖြန်းပေးတယ်ကျေးဇူးပါဟုတ်နောက်ပိုင်းကျကျွန်တော်ဟိုဘာကြီးလာပါဗျာ MBST ကျွန်တော်ယထားတွေလုပ်ဖို့အစီအစဉ်ရှိပါဒီနေ့ကနေစပြီးတောက်ချောင်ဒီနေ့ကနေစပြီးတောက်ချောင်ရမယ်ဗျာဩဗောလန်တီယာလုပ်ချင်တဲ့လူများလည်းလာလို့ရပါတယ်ဟုတ်ဟုတ်ကဲ့အဲ့တော့ဒါပရိဒါပါပဲပရိဒါပါပဲဘာလို့ဆိုကျွန်တော်တို့ကိုယ်တိုင်လှုပ်ဆောင်ပြီးမှဘလို့ကျွန်တော်ကိုဝေပြောလို့လိုပဲเนาะဟိုအိမ်မှာထိုင်နေပြီးတော့ဘလို့ကာကွယ်ရမယ်ဆိုတာတည်းဒီလိုလှုပ်ဆောင်ပြီးတော့မှအဓိကဘာလို့အပ်တယ်ဘာဖြစ်တယ်ဆိုတော့ပြန်ပြောပြလို့ရမှာအဲအဲ့တော့အခုလာပြီးတော့ကုညီရတာဖြစ်တဲ့အတွက်လည်းဘာမှစိတ်ထဲမှာဘာမှမဖြစ်ကဲအားလုံးပြီးဖို့အေးချမ်းမှုငင်းချမ်းမှုပဲအဓိကလာပြီးဒီဆေးလာခင်းနေတာเนาะအဲဒီအဓိကဘာကကုညီရအဓိကဆေးဖြန်းမှုပါပဲဆေးကကျွန်တော် YBS တွေအာလူသွားလူလာများတဲ့နေရာလေကျွန်တော်ဆေးဖြန်းမယ်ဆေးဖြန်းပြီးတော့ကျွန်တော်အထိုင်ချမယ်ဝေပါကြီးမှာကျွန်တော်အထိုင်ချပြီးတော့ကိုအောင်တို့ရဲ့ ambulance car တွေပြီးတော့ကိုဝေတို့နဲ့အတူတူပေါင်းပြီးတော့အဲ့မှာပဲရှိနေပဲအဲ့မှာရှိပြီးတော့ဟိုပြည်ဒီပြေပေါ့နော်ဟိုပြည်ဒီပြေကျွန်တော်အထိုင်လည်းရှိမယ်အပြည့်တဲ့အဖွဲလည်းရှိမယ်လှုပ်ဆောင်တဲ့အဖွဲလည်းရှိမယ်အဖွဲလေးတော့လည်းခွဲထားတာပေါ့ဟုတ လေလုတ်ပါတယ်လုတ်နေတဲ့ဖွဲ့တွေအားလုံးလည်းလေးစားပါတယ်နိုင်ငံတော်ရဲ့ကြီးကြပ်ကွက်ကဲမှုအောက်မှာအခုဆိုရင်ကျွန်တော်တို့ရန်ကုန်တိုင်းကျမကြီးရဲ့ကြီးကြပ်ကွက်ကဲမှုအောက်မှာကျွန်တော်နေပါတယ်ဝေဘာကီဆေးအုပ်မှာကျွန်တော်ထိုင်ပါမယ်အဲ့တော့ခုန live မှာလည်းဒီအလူရှင်နေနေပြုလို့ရတယ်လို့လည်းပြောထားလို့ဟုတ်လူလို့လည်းရပါလူလို့ရရဲ့လိုရတာတော့ဆေးရဲ့ကျွန်တော်ဒီကျန်းတဲ့ဘုံတွေရဲ့ဆိုကျွန်တော်လိုအပ်ပါတယ်ဒါမဲ့ဟိုကျွန်တော်တို့ကကျွန်တော်တို့ကကျွန်တော်စိတ်ကျွန်တော်စားပြီးတော့ကျွန်တော်မှကျွန်တော်အသက်ကိုပါတော်နာမှာထားမယ်လှုပ်ဆောင်ပေးပါပါ
đề cái lúc ta nhớ luôn là tôi chỉ là vợ sợ cho cả tôi chỉ là nhà sợ nó cho nó cô này tôi làm nhiều cha mày thằng này buông nhiều để phòng bị làm đấy bố chị này xì hổ khai bố sợ bị làm alo me cô ạ cô đồng dụng xây nhà đây nè nè bà cô mi đa tu nè cô nè bà anh này em mình mà lưu ở phe này em mình thuê nhà bà này alo lưu như này cô nhìn trên tấm biểu bà này nào bây giờ tên ba đi tên này tuổi alo này tên ba đi mà tên bố nó ở đây đi lưu về tên nào lưu nghe nói what đi ở quận trên nhà này tên này lưu về lát khai dùng gì nào này bây giờ công tông đi thành ba gia bố lưu ở bà này rồi tên nào lưu về nhà về chỉ bây giờ cúng như thế nào đấy, cúng như đó mà đấy. Thì cái đó nó bảo nguyên trên nào đấy, lúc xưa xưa đấy. Thì cái xây thông phải bị mà nó này là cái mà, cái đó là xây thông thật là bị làm hồ lô mà.